ကျွန်တော်ကိုယ်တော့လည်းကျွန်တော်ပါဘူးဘာမဲ့မလူပြမဝင်နိုင်တဲ့ကျွန်တော်ထဲလိုက်တယ်ထဲလိုက်တော့အမှသူအဲ့မှာလူပေါင်း၆000ပေါင်းဆိုလာတော့ကျွန်တော်ကြောင်းကျွန်တော်တယောက်မပါနိုင်တော့ကျွန်တော်စာကျွန်တော်စာထုတ်လိုက်တယ်ထုတ်လိုက်ကျွန်တော်အမှသွားရွေးခံလာလူပေါင်း900ကျော်လမ်းဆိုအဲ့လိုရှိတယ်အဲ့ဒါ ပါသကမီရေဆိုတဲ့ပညာပေးဆက်လက်တစ်ခုကြောင့်အီဂျစ်နိုင်ငံကပေးအပ်တဲ့လူငယ်စုတို့မဟုတ်လောလောဆယ်ဖန်တီးခွင့်လို့ခေါ်တဲ့ Freedom to Create စုကို2010နိုဝင်ဘာလ29ရက်နေ့တွင်အီဂျစ်နိုင်ငံကိုင်လိုမြို့မှာဂုဏ်ပြုချီးမြှင့်ခံရပါတယ်။ United အဖွဲ့ကို 2009 နိုဝင်ဘာလမှာစတင်ထူဆောင်ခဲ့ပါတယ်။ဒီပညာပေးတဲ့အမှုပညာပြဇက်ဘက်မှာစိတ်သက်သန်တဲ့မြန်မာရွှေ့ပြောင်းចောင်းပေါင်းဆောင်မှចောင်းသားចောင်းသူများကစုပေါင်းပါဝင်ဖွဲ့စည်းထားတဲ့အဖွဲ့ကလေးတစ်ဖွဲ့လည်းဖြစ်ပါတယ်။ဟိုပြောမှာကလေးတွေရှေ့ရှောက်သူတွေကဘဝသူကပြင်လောင်းမယ်လေဒါမှမဟုတ်သူကအနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်လာနိုင်တယ်ဖြစ်လာနိုင်ဆိုတာကိုလည်းမသိဘူးလေ
ဖျောက်လို့တဲ့ဆံကောင်းမှုစာတင်ခြင်းတစ်ဖက်ပညာပေးပြဆက်လှောက်ရှားမှုတစ်ဖက်နဲ့ကြိုးစားဆောင်ရွက်ခဲ့တဲ့ယူနိုက်တက်အဖွဲ့ကလေးကဆိုရင်2019ခုနှစ်ကနေစပြီး2010နိုဝင်ဘာလအထိပညာပေးပြဆက်များကိုမြန်မာရှေ့ပြောင်းအလုပ်သမားများနေထိုင်တဲ့နေရာတွေတပောင်း32နေရာကိုပါထက်ကမြေရေးဆိုတဲ့လူကုန်ကူးမှုနဲ့ခလေးကူးတန်းရောင်းဝယ်မှုပပျောက်ရေးပညာပေးပြဆက်များကိုကပြဖျော်ဖြေခဲ့ကြပါတယ် ထိုင်းနိုင်ငံတက်ခဲ့မှာရှိတဲ့မဲဆောက်ကွေမှာဆိုရင်မြန်မာရှေ့ပြောင်းအလုပ်သမားများနှစ်သိန်းကျော်ခန့်လာရောက်နေထိုင်အလုပ်လုပ်နေကြတယ်ဆိုတာကိုလည်းသိရပါတယ်ခင်ဗျာ Oh, to all of the dreads of us again. Mazamunya.
心事为他送来，把这无